လာပါရှင်ဒီချက်ကတော့တတိယရင်းကိုသင်ကြားပေးနေတဲ့ဒီချက်သင်စာပါဒီချက်ဒီနေ့မှာတသမမီတို့မြန်မာဘာသာရေးလေးကိုတူတူလေ့လာကြမှာဖြစ်ပါတယ်ဒီချက်တို့မြန်မာဘာသာဆိုရင်သင်ခန်းစာအခန်း9ကိုရောက်ပြီအခန်း9ကဘာအကြောင်းအရာကိုတသမမီတို့ဒီချက်သင်ကြားပေးမှာလဲဆိုရင်ကျောင်းတက်ရဲ့တဏိတာတဲ့ကဲခေါင်းစဉ်လေးပြန်ပြောကြည့်ပါဦးကျောင်းတက်ရဲ့တဏိတာဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်ကျောင်းတက်ရဲ့တဏိတာဆိုရင်တသမမီတို့ဒီချက်ရင်းသူမေးခွန်းလေးမေးကြည့်ပါကျောင်းတက်တယ်ဆိုရင်တကယ်တော့ကျောင်းတက်တဲ့မနက်နိုးလာပြီနိုးလာတဲ့ကနေတကယ်တော့ညအိမ်ရဝင်တဲ့အချိန်ထိကိုကိုယ့်ရဲ့လှုပ်ဆောင်မှုတွေကိုတငယ်ချင်းတွေနဲ့ sharing ညဝေပေးရမယ့်သင်ခန်းစာလေးဖြစ်တယ်เนาะဒါဆိုရင်တသမမီတို့ဒီထဲမှာပုံလေးကိုကြည့်ကြည့်ပါဒီတည်းကောင်မလေးကသူ့ရဲ့ကျောင်းတက်ရဲ့တနေတာကိုသူပြောပြထားတာသူ့ရဲ့ကျောင်းတက်ရဲ့တရက်တာလေးကဘယ်လိုလေးလဲတကယ်တော့တူတူကြည့်ကြည့်မယ်เนาะကဲပုံကိုရင်ကြည့်မယ်เนาะစာအုပ်မကြည့်နဲ့ပါအောင်ပုံလေးမှာသူဘာလုပ်တယ်ဘယ်နှစ်နာရီနိုးလာလဲမနက်ခုနနာရီမှာနိုးလာတယ်နော်နိုးပြီးတော့သူပုံထဲမှာကြည့်ပါအောင်ဘာရင်းလုပ်နေလဲမနက်စာစားတယ်ဟုတ်ပြီမနက်စာစားပြီးတော့ပုံထဲမှာဆက်ကြည့်မယ်ဘာလုပ်လဲကျောင်းကိုသွားတယ်ကျောင်းသွားတော့ကျောင်းမှာသူကဘာရင်းလုပ်နေလဲကျောင်းမှာစာရီးတေချာလုပ်တယ်ပြီးတော့တငယ်ချင်းတွေနဲ့စော်ကစားနေတယ်စော်ကစားပြီးတော့တချို့ကျောင်းဆင်းဆင်းရောက်တဲ့အချိန်မှာသူကလေးသူ့တငယ်ချင်းတွေနဲ့သူဘာရင်းလုပ်နေလဲတက်တာပြပြီးတော့ပြန်နေကြတယ်ပုံလေးနော်ဟုတ်ပြီဒါကတော့တသမမီတို့ရဲ့grade 3တငယ်ချင်းလေးတယောက်ရဲ့တဏိတာလုပ်ငန်းစဉ်လေးเนาะပုံလေးကြည့်ပြီးသွားပြီဆိုတော့ဒီကျေတို့စာလေးတွေဖတ်ကြည့်အောင်မနေ့ကမနက်9နာရီမှာအိယာကနိုးပါတယ်အိယာကနိုးတာနဲ့မျက်နှာသေးရေချိုးပြီးမနက်စာစားပါတယ်မနက်7နာရီခွဲမှာကျောင်းကိုသွားပါတယ်သင်ခန်းစာအစ်တွေကိုစိတ်ဝင်တစားသင်ပါတယ်ဟုတ်ပြီเนาะသူသင်ခန်းစာအစ်တွေသင်တာစိတ်ဝင်တစားနဲ့သင်နေတဲ့အားလက်ချိန်မှာနေ့လယ်စာစားပြီးတငယ်ချင်းတွေနဲ့အတူတူကစားကြပါတယ်။ကျောင်းစင်းနေအိမ်အပြန်မှာတော့တငယ်ချင်းအဖော်ရင်းနဲ့အတူတူပြန်ခဲ့ပါတယ်တဲ့။ဒါကသသမမီးတို့ရဲ့တငယ်ချင်းလေး grade 3ကကောင်မလေးတယောက်ရဲ့တနေတာလေးပါ။ပြန်ဖတ်ပြမယ်နော်။သူ့တနေတာလေးကိုမှတ်မိအောင်တေချာလေးနားထောင်ကြည့်ပါဦး။မနေ့ကမနက်9နာရီမှာအိယာကနိုးပါတယ်။အိယာကနိုးတာနဲ့မျက်နှာသေးရေချိုးပြီးမနက်စာစားပါတယ်။မနက်၈နာရီခွဲမှာကျောင်းကိုသွားပါတယ်။သင်ခန်းစာအစ်တွေကိုစိတ်ဝင်တစားသင်ပါတယ်။အားလက်ချိန်မှာနေ့လယ်စာစားပြီးတငယ်ချင်းတွေနဲ့အတူတူကစားကြပါတယ်။ကျောင်းဆင်းချိန်အိမ်ပြန်မှာတော့တငယ်ချင်းဖော်ရီနဲ့အတူတူပြန်ခဲ့ပါတယ်။ဒါကတော့ဒီတငယ်ချင်းလေးရဲ့တနေ့တာလေးပါ။သမီးတို့ရဲ့ကိုယ့်ရဲ့မနက်ခင်းရနဲ့စပြီးတော့ကျောင်းသွားတဲ့အိမ်ကျောင်းပြန်တဲ့အချိန်ဒီတရက်တာကိုယ့်ရဲ့တနေ့တာလေးကိုသမီးတို့လည်းစဉ်းစားကြည့်မယ်။အရင်ဆုံးသမီးတို့ဒီချက်စဉ်းစားဖို့အချိန်လေးပေးမယ်။စဉ်းစားပြီးသွားတာနဲ့ကိုယ့်ရဲ့တနေ့တာလေးကိုသမီးတို့ကပြောပြပေးရမယ်။တငယ်ချင်းနဲ့အတူတူပြောပြရမယ်နော်။ဟုတ်ပြီ။ကလေးတို့ရဲ့မနေ့ရတနေ့တာအကြောင်းကိုစဉ်းစားမယ်။စဉ်းစားပြီးသွားရင်တငယ်ချင်းနဲ့အတူတူဒီချက်တို့တွေစာအုပ်ထဲမှာချရေးမယ်။ချရေးပြီးသွားပြီဆိုတာနဲ့သမီးတို့ဘာလုပ်ရမလဲဆိုတော့ကိုယ့်ရဲ့လိုအပ်ချက်လေးတွေကိုတငယ်ချင်းချင်းချင်းပြန်ပြင်ပြီးတော့ရေးပေးရမယ်။ကဲတသမမီးတို့ရှင်ဆုံးဒီချက်ကိုဘာလုပ်ပေးရမလဲဆိုတော့မနေ့ကကိုကျောင်းတက်ခဲ့တဲ့တရက်တာကိုစဉ်းစားမယ်။အရင်ဆုံးစဉ်းစားလိုက်မယ်နော်။စဉ်းစားဖို့အချိန်ပေးမယ်။စဉ်းစားပြီးတော့မှကိုယ့်ရဲ့ဖတ်စာအုပ်ထဲမှာရှိတဲ့စာကြောင်းလေးမှာတရက်တာလေးကိုခဏစဉ်းစားထားတာလေးတွေကိုစာအုပ်ထဲမှာချရေးမယ်။ဟုတ်ပြီ။ချရေးပြီးသွားပြီဆိုတာနဲ့ကိုရေးထားတဲ့အကြောင်းအရာကိုတသမမီးတို့ရဲ့တငယ်ချင်းအချင်းချင်းလဲလှယ်ပြီးတော့ဖတ်ကြည့်ရမယ်။ဥပမာမမောင်နဲ့မြမြနဲ့ကတငယ်ချင်းဆိုရင်မမောင်ရဲ့တရက်တာလေးကိုမြမြကဖတ်မယ်မြမြရဲ့တရက်တာလေးကိုတငယ်ချင်းမောင်မောင်ကဖတ်မယ်ဖတ်ပြီးယုံနဲ့မပြီးဘူးနော်ဖတ်ပြီးသွားရင်တငယ်ချင်းကိုဒီချေတော့ဘာလုပ်ပေးရမလဲဆိုတော့ပြောပြရမှာပေါ့နော်ကိုယ့်ရဲ့တငယ်ချင်းရဲ့တရက်တာကိုကြည့်ပြီးတော့လိုအပ်ချက်လေးတွေကိုပြောပြရမယ်ဥပမာတရက်တာမှာဂိမ်းတွေအများကြီးစော်နေတယ်ဆိုရင်အော်တငယ်ချင်းရေဂိမ်းတွေအများကြီးစော်နေတော့တိတ်မကောင်းဘူးနော်ဂိမ်းစော်တာလေးကိုရှော့ပြီးတော့စာသင်တာလေးကိုဒီချာလိုက်လုံမယ်ဆိုပြီးတော့အဲ့လိုမျိုးတယောက်နဲ့တယောက်အပြန်အလှန်ဒီချေတို့ကဆွေးနွေးပြီးနိုင်ရမယ်တငယ်ချင်းကိုလည်းအကြံဉာဏ်ပေးနိုင်ရမယ်အဲ့လိုမျိုးတငယ်ချင်းအကြံဉာဏ်ကိုနားထောင်ပြီးလို့ရှိရင်ရေးထားတာလေးတွေကလည်းစလုံးပေါင်းတပ်ပုံမှန်လားဝတ်ချက်အထားသူမှန်လားဆိုတာကိုလည်းတငယ်ချင်းချင်းချင်းပြန်စစ်မယ်စစ်ပြီးသွားရင်လည်းကိုရေးထားတာလေးတွေကိုတယောက်နဲ့တယောက်အကောင်းဆုံးဖြစ်အောင်လို့ပြန်ပြင်ရေးကြရမယ်အကုန်လုံးပြီးသွားပြီစဉ်းလဲစဉ်းစားပြီးသွားပြီရေးလဲရေးပြီးသွားပြီဆိုရင်ဒီချဲတို့ကကိုရေးထားတာကိုပြန်ချပြန်ဖတ်ကြည့်မယ်အလုံးအစင်ပြေပြီဆိုရင်တတော်မီတို့အိမ်မှာရှိတဲ့တတော်မီတို့ရဲ့မမေဖေဖေဦးဦးတော်တော်ကိုကိုမမမိသားစုတွေကိုကိုရဲ့တနေ့တာလုပ်ငန်းစဉ်လေးကိုကိုရေးထားတဲ့အကြောင်းအရာလေးကိုပြပေးရမယ်ရမလား
ပမာမနက်ကွာ9နာရီထားတာမဟုတ်ဘဲနဲ့ကွာ7နာရီမှထားတယ်ဆိုလဲမနက်7နာရီမှအိယာထားတယ်အိယာထထခြင်းဖုန်းသုံးတာလားဒါမဟုတ်ဘဲအိယာထထခြင်းမျက်နှာသစ်အဝေးစားလဲရေချိုးမျက်စာစားတဲ့လုပ်ငန်းကိုအရင်လုပ်လာဘယ်လိုလုပ်လဲကိုတနေ့တာတိုင်းအမှန်တိုင်းရေးမယ်နော်ဒီတော့ဒီချက်တော့ကျောင်းသွားတယ်ဆိုရင်ကျောင်းသွားတာရေးမယ်ကိုကထားပါတော့ online class တက်တယ်ဆိုလို့ရှိရင် online မှာကျောင်းတက်တယ်ဆိုရင် online မှာကျောင်းတက်တယ်လို့ရေးလို့ရတယ်နော်ပြန်လဲဒီကျတော့ online မှာစတင်တဲ့အခါမှာတငယ်ချင်းနဲ့ဘယ်လိုမျိုးစာရီးတင်ကြလဲအဲ့ဒီအကြောင်းအရာလေးတွေကိုရေးမယ်ကိုယ့်ရဲ့အကြောင်းလုပ်ငန်းစဉ်တရက်တာပေါ့နော်တသမမီးတို့ရဲ့လုပ်ငန်းဆိုရင်တသမမီးတို့ရဲ့တာဝန်ကတော့စတင်ကြရတဲ့တာဝန်ဆိုတော့ကိုယ့်ရဲ့တရက်တာကအကြောင်းလုပ်ငန်းစဉ်နေနဲ့ပုံပြည့်နေမှာပေါ့နော်ဒါလေးကိုဒီချက်ပြောသလိုတသမမီးတို့ရေးမယ်ရေးပြီးရင်တငယ်ချင်းနဲ့မျှဝေမယ်ပြောင်းဝေးပြီးတော့တငယ်ချင်းပြီးတဲ့အကြံဉာဏ်ကိုလည်းကိုကနားထောင်ရမယ်လက်ခံနိုင်ရမယ်။ဟုတ်ပြီပြီးသွားရင်အကုန်ပြီးသွားပြီဆိုရင်ကိုယ့်ရဲ့မိသားစုကိုကိုယ့်ရဲ့တရက်တာလေးငန်းလုပ်ငန်းစဉ်ရေးထားတာလေးကိုပြောပြပေးရမယ်။ဒါဆိုရင်ရမလား။ဟုတ်ပြီဒါဆိုရင်တချဲတို့ရဲ့ဒီတင်ကန်းစာလေးကတော့ဒီမှာပြီးဆုံးသွားပါပြီ။နားထောင်ပြီးတဲ့တငယ်ချင်းတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။